မမိတ်ဆွေများလုံးမင်္ဂလာပါရှင်12လပိုင်းတလစာအတွက်အင်္ဂါသားသမီးများအတွက်ကိုတလစာအသေးစိတ်ကလေးဟောပြောပေးမှာဖြစ်ပါတယ်။ဒါကြောင့်ကျွန်မရဲ့ဗီဒီယိုလိုက်ကလေးကိုအင်္ဂါသားသမီးများအစဆုံးလေးကြည့်ပေးပါ။အင်္ဂါသားသမီးများအခြေရေးမှာဆိုလို့ရှိရင်ဒီ12လပိုင်းမှာမိမိတို့ပို့ပြီးတော့တတိထားမယ်အခြေအနေပေါ်မှာရှိပါတယ်။အခြေရေးနဲ့ပတ်သက်ပြီးတော့ကိုယ်ကလက်လွတ်ဆုံးရှုံးလိုက်ရတာမျိုးကြီးဖြစ်တတ်ပါတယ်။နောက်တစ်ခုအနေနဲ့ကြတော့အိမ်အောင်ရေးမှာအတိုက်ခံပေါ်များနေရတတ်ပါတယ်။အိမ်အောင်ရေးနဲ့ပတ်သက်ပြီးတော့မိမိရဲ့အမျိုးသားအမျိုးသမီးမိဘဆွေမျိုးသားချင်းတွေဝင်ပါလာတဲ့အထီကိုအိမ်အောင်ရေးမှာစကားများရတာရန်ဖြစ်ရတာမျိုးတွေခဏဖြစ်တတ်ပါတယ်။ဒါကြောင့်ဒီအင်္ဂါသားသမီးများဆိုလို့ရှိရင်အခြေရေးမှာလည်းညံ့တယ်လို့အိမ်အောင်ရေးမှာလည်းတောကနဲ့ဖြတ်တန်းရမှာဖြစ်ပါတယ်မိမိတို့ဒီအချိန်ဒီကာလမှာအခြေရေးမှာစိတ်ရှုပ်စရာတွေလူမှုရေးကဏ္ဍတွေအများကြီးပဲပါဝင်နေတယ်လို့အိမ်အောင်ရေးမှာလည်းစိတ်ညစ်စရာတွေနဲ့ကြုံတွေ့နေရတတ်ပါတယ်ဒါကြောင့်အခြေရေးနဲ့အိမ်အောင်ရေးမှာတော့အင်္ဂါသားသမီးများ12လပိုင်းမှာပို့ပြီးတော့ဂရုစိုက်ရမယ်ပို့ပြီးတော့လည်းနေထိုင်ရမယ်အဲ့တော့မိမိတို့ရဲ့လုပ်ငန်းတွေကရှေ့မတိုးဘဲနဲ့နောက်ကိုစုပ်နေတာမျိုးတွေနှေးကွေးနေတာပေါ့တိုးတက်မှုမရှိလာတာမျိုးတွေဒီ12လပိုင်းမှာဖြစ်တတ်ပါတယ်နောက်တစ်ခုကကိုယ့်ရဲ့ဆုံးဖြတ်ချက်တွေဒီ12လပိုင်းမှာဆိုလို့ရှိရင်အလောတကြီးဆုံးဖြတ်လိုက်တာမျိုးတွေမလုပ်ပါနဲ့နောင်တတွေရစရာတွေကြုံရမယ်ငွေကြေးတွေဆုံးရှုံးရတတ်တယ်နောက်ဆုံးမှာကိုကအလောတကြီးဆုံးဖြတ်လိုက်တဲ့အတွက်ကိုယ်ချစ်ရတဲ့သူနဲ့လမ်းခွဲရလောက်တဲ့အထိဖြစ်သွားတတ်တယ်အိမ်အောင်ရေးမှာဆိုလေသားသမီးကိုယ့်ရဲ့အမျိုးသမီးကိုယ့်ရဲ့အိမ်လင်ယောက်ျားခလေးတွေမျက်နှာကိုမှမထောက်ကိုယ့်ကိုထားခဲ့တာမျိုးပေါ့ဒါမျိုးလောက်ထိကြုံရတတ်ပါတယ်အင်္ဂါသားသမီးများအိမ်အောင်တဲ့အမျိုးသားအမျိုးသမီးတွေတတိထားပါစကားပြောဆိုလေးတွေဆင်ခြင်ပေးရမှာဖြစ်ပါတယ်မိမိတို့အနေနဲ့ငွေကြေးနဲ့ပတ်သက်ပြီးတော့အယောင်းမအဝယ်မာတွေဖြစ်တတ်တယ်ငွေတွေအများကြီးပဲရင်းနှီးမြှုပ်နှံလိုက်တာမျိုးတွေမပြုလုပ်ပါနဲ့ဒီအချိန်ဒီကာလမှာတော့ကိုကဖြည်းဖြည်းနဲ့မှန်တာလုပ်မယ်ဆိုရင်ဒီ12လပိုင်းကကိုယ့်အတွက်ကြီးပါပဲအောင်မြင်မဲ့ကာလလို့ပြောလို့ရပါတယ်လုပ်ငန်းတွေကောင်းတယ်လက်ရှိအလုပ်ကလေးကပို့ပြီးတော့အကျိုးပေးလာတယ်လက်ရှိအလုပ်ကလေးကကိုယ့်အတွက်နေရာကောင်းနေရလာတယ်လစာကောင်းနေရရှိလာတတ်ပါတယ်ဒီကာလမှာအလုပ်ကံရတော့တော်တော်ကိုအဆင်ပြေလာတော့အင်္ဂါသားသမီးများဒီ12လပိုင်းမှာဆိုလို့ရှိရင်အရင်လတွေကဘလောက်ပဲညံ့ခဲ့ဒီ12လပိုင်းကအကောင်းနဲ့ကိုစတင်ပါပြီမိမိတို့အဓိဋ္ဌာန်လေးတစ်ခုလုပ်ပြီးတော့တာကိုယ့်ရဲ့အလုပ်တွေကိုကဖြတ်တန်းမယ်ဒီကာလကိုဖြတ်တန်းမယ်ဆိုရင်တော့ဒီကာလလေးကကိုယ့်အတွက်တော်တော်အကျိုးရှိတယ်တော်တော်အကျိုးပေးတဲ့ကာလလို့ပြောလို့ရပါတယ်အလုပ်ကောင်းနေရတတ်ပါတယ်အိမ်ပြောင်းနေရပြောင်းနေအကောင်းဘက်ကမှတည်ရှိနေပါတယ်နောက်တစ်ခုလကစားဝန်ထမ်းတွေဆိုလို့ရှိရင်လည်းအကြီးအကဲရဲ့မျက်နှာသာပေးမှုတွေခံရတတ်ပါတယ်နောက်တစ်ခုကကြတော့အမှုပညာလုပ်ငန်းသမားတွေအမှုပညာနဲ့ပတ်သက်ပြီးတော့ဒီကာလလေးမှာပို့ပြီးတော့အရေးပေးမှုတွေခံရတတ်ပါတယ်ဆက်တွယ်ကောင်းနေဝင်လာတတ်ပါတယ်နိုင်ငံခြားသွားမဲ့လူတွေဆိုလို့ရှိရင်တော့နိုင်ငံခြားခရီးတွေသွားရတတ်ပါတယ်ဒီချိန်ဒီကာလမှာတော့အင်္ဂါသားသမီးများမိမိအိမ်မှာအရက်ပလင်းတွေဝင်လာတယ်ဆိုရင်တော့လက်မခံပါနဲ့ပြန်ပြီးတော့ထုတ်ပေးပါနောက်တစ်ခုအနေနဲ့တက်ကြီးရွယ်အိုအဖိုးအဖွားကိုကိုယ်အိမ်မှာလာရောက်တဲခိုတာမျိုးတွေရေလန်းရောက်လာတာမျိုးတွေဆိုလို့ရှိရင်လည်းလက်ခံလို့မရသေးပါဘူးကိုယ့်အိမ်မှာရောက်လာပြီးတော့မှဒီအဖိုးအဖွားကဆုံးပါသွားတာမျိုးတွေဖြစ်တတ်ပါတယ်နောက်ဒီကာလလေးမှာတော့ကိုကအမှားကန်ကိစ္စတွေအမှုခင်းကိစ္စတွေကူညီပေးလို့မရပါဘူးလူမှုရေးကဏ္ဍတွေမှာလုံးဝဝင်မပါရင်တော့ပိုကောင်းပါတယ်ဝင်ပါရင်တော့ကိုယ့်ရဲ့စေတနာတွေကဝေဒနာတွေဖြစ်တတ်ပါတယ်ကိုယ့်ပေါ်မှာအမြင်မကျမှုတွေဖြစ်ပေါ်လာတတ်ပါတယ်နောက်ကွယ်မှာကိုယ့်အကြောင်းတွေကိုပြန်ကြားရတာမျိုးတွေဖြစ်တတ်ပါတယ်အဲကြောင့်အင်္ဂါသားသမီးများဒီကာလမှာပို့ပြီးတော့အရေးကြီးပါတယ်ကျွန်မအနေနဲ့ရေဒီယာလေးတစ်ခုကိုပေးချင်ပါတယ်ဒီရေဒီယာလေးကိုတေချာလေးပြုလုပ်ပြီးဖို့လိုအပ်ပါမိမိတို့ရဲ့မွေးနေ့9:45မှာနှီးစီပန်း10ပွင့်
နော်နွားနုတစ်ခွက်မိမိတို့ရဲ့မွေးနေ့တောင်မှာတောင်ဘက်ရက်ကိုမျက်နှာမူပြီးတော့လှူဒန်းပေးပြီးတော့ကိုလိုရအောင်ဆူတောင်းပေးရမှာဖြစ်ပါတယ်ဒီ12လပိုင်းမှာဆိုရင်ကို့မှာဘာအခက်ခဲပဲရှိနော်နှင်းစီပန်းလေးကင်ဆောင်ပြီးတော့သွားကိုယ့်ရဲ့ကိစ္စတွေအောင်မြင်သွားပါလိမ့်မယ်ဒါကြောင့်အင်္ဂါသားသမီးများစိတ်ချမ်းသာခြင်းကိုယ့်ရဲ့ကျန်းမာခြင်းတွေပြည့်စုံပါစေစိတ်သွားတိုင်းကိုပါလိုရာဆန္ဒတွေလည်းပြေဝနိုင်ကြပါစေရှင်